ဗီဒီယိုဂိမ်းဆိုတာအချိန်ကဖျော်ပြေးနေပဲတစ်ခုဖြစ်ခဲ့သလိုလူငယ်လူကြီးကြားမှာလည်းအပန်းဖြေစရာအရာတစ်ခုဖြစ်ရှိနေခဲ့ပါတယ်။နီတန်ဒိုဂိမ်း Family ဂိမ်းတွေကစားလို့ဒီကနေ့ချိန်မှာအောင်မွက်ခံနေတဲ့ PlayStation set တွေ Xbox set တွေအစုံခြားသောဂိမ်း platform တွေခင်မစားခင်ကတည်းကစိတ်ဝင်စားစရာဖြစ်ရှိနေခဲ့တာပါ။ဒီကနေ့ချိန်မှာ mobile game တွေပိုပြီးခက်စားလာသလို mobile phone နဲ့ဆော့ကစားရတဲ့ game များစွာရှိနေခဲ့ပြီဖြစ်ပေမဲ့တစ်ချိန်ကဆော့ကစားခဲ့တဲ့ game တွေကတော့ပြန်လည်အမှတ်ရစရာပြတိုက်တစ်ခုတည်းမှာရှိနေခဲ့ပါလေ။ဒါတော့တစ်ချိန်က old lady game series တွေကပြောင်းလဲလာတဲ့ခေတ်ရေးစီကြောင့်လည်းအတူနည်းပညာတိုးတက်မြင့်မားမှုတွေနဲ့အရဒီကနေ့ game platform ချို့မှာ light တဲ့ဖြစ်တည်နေတဲ့ game တွေရှိနေခဲ့ပါသေးတယ်။ gamer ဆိုတဲ့ဝါဟာရတစ်ခုခင်မစားခင်တည်းကဆော့ကစားခဲ့တဲ့ game တွေကပြန်လဲအမှတ်ရစရာဖြစ်စေမဲ့ဂိမ်းအချို့ကို MyanmaPlatform ပိတ်သက်အတွက်ဖော်ပြပြလိုက်ရပါတယ်။ Contra 1989မှာစပြီးမိတ်ဆက်ခဲ့တဲ့ Contra Video Game ဆိုတာကိုမစော်ဘူးသူမရှိဘူးလို့ထင်ပါတယ်။ငယ်စဉ်ဘဝမှာ Rambo Game ရဲ့လို့အမည်ပေးခဲ့သလိုလူငယ်ဘဝရဲ့တကယ်ကိုဆွဲမက်စရာကောင်းတဲ့ဂိမ်းတွေကတခုဖြစ်ခဲ့တာပါ။ဒီကနေ့မှာ30နှစ်3ခုကြော်ကြာဖြတ်သန်းခဲ့ပြီရနော်။36နှစ်ဆိုတဲ့တက်တန်းတစ်ခုမှာဒီဘက်ခေတ်ဂိမ်းဆော့ကစားသူတွေအတွက် Contra Game က Old Lady တခုလို့တော့ပြောလို့ရပါတယ်။Nintendo Family Set တွေမှာအချိန်တော်ကြာနေရယူခဲ့တဲ့ King Hawk Video Gaming သားလေးတစ်ခုလို့ပဲတင်စားခေါ်ဝေါ်မှုတွေရှိနေကြတာပါ Rogue Fighter Racing Game တွေရဲ့ခေတ်ဦးရှေ့ပြေးဂိမ်းတွေကတခုလို့ပြောရမယ် Rogue Fighter Game ကလည်းခေတ်တစ်ခုဖြစ်ခဲ့တယ်လို့ဆိုနိုင်ပါတယ် Vertical Line အတိုင်းထအောက်ပြေးလွှားနေတဲ့မော်တော်ကားကိုဘယ်ညာထိမ်းမောင်းရင်စီလိုအပ်တဲ့အခါလှုပ်ဆောင်ရမယ့်အရာတွေကငယ်စဉ်ဘဝအတွက်မှတ်ရစရာတစ်ခုဖြစ်ခဲ့တယ်လို့ဆိုနိုင်ပါတယ်1984ခေတ်ကထွက်ရှိခဲ့တဲ့ဒီဂိမ်းကိုခြားသော game platform တွေမှာမြင်တွေ့နေရဆဲဖြစ်သလိုဒီကနေ့ခေတ် mobile phone တွေပေါ်မှာဆော့ကစားနိုင်တဲ့အထိပြောင်းလဲရောက်ရှိနေတဲ့ဂိမ်းတစ်ခုလို့ပြောနိုင်ပါတယ်။ Battle City လို့အမည်တင်တဲ့ဂိမ်းကတော့ဆော့ကစားသူတွေခြားမှာနာမည်ဖောင်းဆောင်တဲ့တူရှိနေခဲ့တဲ့ဂိမ်းတစ်ခုလို့ပြောလို့ရပါတယ်။1985ခုနှစ်မှာစပြီးထွက်ခဲ့တဲ့ Battle City ဂိမ်းကိုမြန်မာနိုင်ငံကဆော့ကစားသူတွေခြားမှာတော့တင်ကားဂိမ်းရယ်လို့အမည်ပေးဆော့ကစားခဲ့ကြတာပါ။ငယ်ဘဝဖြတ်တန်းခဲ့တဲ့ဂိမ်းတွေကတခုဖြစ်တဲ့ Battle City Game ဟာဘူဟာပိုင်းဆိုတာတက်ရန်သူပြိုင်ပွဲရဲ့မိဖြူပါတွေဂိမ်းပွဲ level တွေကိုကြော်ဖြတ်နိုင်မှုအတွက်ဆော့ကစားရတဲ့ခိုက်တန်ကအမှတ်ရစရာအခြေအနေတွေရှိနေစေလို့ဆိုနိုင်ပါတယ်ဂိမ်းဆိုတဲ့အရာကဒီကနေ့ချိန်မှာတော့ဖြော်ပြေးတခုဆိုတာတက်စိတ်ပိုင်းဆိုင်ရာလေ့ကျင့်သင်ကြားမှုတွေအတွက်အရေးပါတဲ့အရာတခုဘဝဖြတ်တန်းမှုအချို့အတွက်အသက်မဝမ်းကြောင်းတခုအဖြစ်ရှိနေကြပါပြီဂိမ်းကစားခြင်းနဲ့အတူဘဝတစ်ခုတိဆောက်သူတွေရှိလာခဲ့ချိန်မှာတစ်ချိန်ကစိတ်အပန်းဖြေဖျော်ဖြေတစ်ခုဖြစ်ကစားခဲ့ကြတဲ့ဂိမ်းတွေဆိုတာအမှန်ရစရာဖြစ်ရှိနေခဲ့ပြီလို့ပဲဆိုရမှာပါပရိသတ်တွေအနေနဲ့ကရောဒီဂိမ်းတွေနဲ့ပတ်သက်ပြီးဘလို့အမှန်ရစရာတွေရှိနေခဲ့မလဲဆိုတာမှတ်ချက်ပေးသွားကြဖို့ဖိတ်ခေါ်ချင်ပါတယ်